ကဲကျွန်တော်တို့တွေเนาะဒီမှာဒီเนาะဒီကောင်လေးကိုဒူးဒီလေးဆွဲကြည့်အောင်เนาะအမေတော့ဘာမှမဟုတ်ပါဘူးเนาะဒါလေးကတော့เนาะဒါကြည့်လို့ဒါတကယ်ကြတော့เนาะအဲ့လိုကြောင့်လေကျွန်တော် design concept ပါเนาะဒါလာမျိုးကိုဘောက်ကိုဒါလေးကเนาะ logo လေးเนาะဒီ logo လေးကเนาะတရိษံမှာဘယ်ဘာတရိษံလဲဟိုပါเนาะဘောပုံလားโอเคထားလိုက်ပါတော့ဒီမှာကြည့်အောင်သူ့ရဲ့ဒီမှာတွေ့တာဒီမှာသူ့ရဲ့ဒီလေးခုကတော့ဗျာလွယ်လွယ်လေးဒါ cycle တွေဟုတ်တယ် cycle ဒီ၃ခုဒီမှာတွေ့လားဒီ၃ခုရဲ့အဟာကဒီမှာဘာကိုခြေခံပြီးဆွဲထားရတော့ဒီ3ကန်ဒီမှာ36ဒါ36လေ36ချင်းနေတယ်36တွေ့ရနော်အဲ့ဒီကောင်အခြေခံပြီးတော့ဒီပေါ်မှာတွေ့တာဆွဲထားပြီးတော့နော်နည်းနည်းလေးရွှေ့တာနော်36โอเคဒူးဒီဆွဲကြည့်မယ်နော်ကဲ ek ယူဒနာ ek iso ယူလိုက်တော့မယ်ပြီးရင် okay ဒီကောင်ကတော့ကျွန်တော်တို့ကเนาะဒီကောင်က 3D ရဲ့ပုံစံဖြစ်နေတော့ကျွန်တော်တို့က 2D ပြောင်းပေးမယ်ဒီကောင် workspace switch เนาะဒီမှာဒီ setting ပုံစံလေးဟုတ်တယ်မလားเนาะအဲ့ setting ပုံစံလေးကို click နှိပ်ပြီးတော့ကျွန်တော်တို့ကအဲ့ကောင်ကို driving and annotation ပြောင်းလိုက်မယ်ဒါကြောင့်မှဒီ ribbon bar ဒီ ribbon bar မှာ 2D ပုံစံဖြစ်သွားပြီပြီးလို့ရှိရင်ဒါကျွန်တော်တို့ကတည့်ရတိုင်းပဲ grid ကိုဖြုတ် grid ကိုဖြုတ်ဒီကောင်အလုံးဖြုတ်order auto mode ကို on ထားမယ်နောက်တစ်ခါကျွန်တော် object snap ကို on ထားမယ်ဒါအမြဲတမ်းလုပ်နေကြနော်ပြီးကျွန်တော်တို့ဗာဇန်နာ AN မှတ်မိရနော်ဇန်နာ AN ဇန် zoom off ပေါ့နော် zoom off ဆိုတာအမှန်တကယ်တော့ဘာမှမဟုတ်ပါဘူးကျွန်တော်ဒီ area မှာလွတ်လွတ်ကျွတ်ကျွတ်ဆွဲလို့ရအောင်လုပ်လိုက်တဲ့သဘောပါပဲနော်โอเคရပြီကဲဆွဲမယ်ဘယ်ရင်3ကန်ဆွဲလိုက်လေသူက3ကန်ကို base ယူပြီးဆွဲထားတာဟုတ်နော်3ကန်36ပတ်လဲဆိုတော့ကဲ36ပတ်ဆိုကျွန်တော်ဒီလိုဆွဲမယ်လေ line ဒီအပေါ် horizontal ကိုအရင်ဆွဲလိုက်မယ်36ဆွဲလိုက်ပြီနော် horizontal အရင်ဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့သိရတဲ့အတိုင်းပဲဒီ36ကိုရဖို့အတွက်ဒီအောက်ကိုပေါ့နော်ဒီလိုအောက်ကိုရဖို့အတွက်ကဘာလို့ရလဲဆိုတော့ကျွန်တော်တို့သိရတဲ့အတိုင်းပဲ cycle ဆွဲလိုက် c under click နော်36 radius ဟုတ်တယ်နော်ထုံးနေကောင်းမယ် c under click 36နော်အဲ့ဒီနှစ်ခုရဲ့စုံရာကိုကျွန်တော်တို့ကဘာလို့ရမလဲဒီမှာ click to click နော်ဒါပဲနော်ဒါတနည်းပဲ3နာရီ3တော့နော်โอเคဒါတွေဖြတ်လိုက်လို့ရပြီနော်ဒါ3နာရီ3ခံနောက်တစ်ခုကျွန်တော်3နာရီ3ခံကိုနောက်တစ်ခုဆွဲလို့ရတယ်ဗာလဲဆွဲမယ်သိလားကျွန်တော် polygon 2လေ polygon ကကျွန်တော်တို့ကအမှန်တကယ်တော့ဒီမှာကျွန်တော်တို့ဒီ polygon တို့က3နာရီဆွဲလို့ရတယ်မှာဒီကျွန်တော်ပြမယ်နော်ဒီကောင်ကိုကျွန်တော် click နေလိုက်မယ်နော် polygon number of site က4နာကျွန်တော်လိုချင်တာ3နာနော် h နဲ့ဆွဲမယ်လေ e နော်ဒီကောင်က e ဆိုတော့ e h အနားနဲ့ဆွဲမှာလေ h နဲ့ဆွဲမှာလေ e under နဲ့ဒီမှာကျန် click ဒီဘက်ကိုဘယ်လောက်လဲဒီဘက်သွားတပြီ36ထားပဲလေအတူတူပဲနော်ဟုတ်တယ်နော်ဒီကောင်ကအတူပဲဒီကောင်ကမေးခေါက်လိုက်လို့ရှိရင်ဒီမှာရပြီနော်โอเคအတူတူပဲနော်ဒီမှာကျွန်တော်ဒီကောင်ထပ်ပြမယ်နော်အတူတူပဲနော်တွေ့လားနော်ဟုတ်အန်တူနဲ့တော့ကျွန်တော်ဖြတ်လိုက်ပါတော့နော်ဒါ polygon နဲ့လည်းဆွဲလို့ရတာဒါကြိုက်တယ်လို့ဆွဲရပါပြီပြီးရင်ဘာလို့မလဲပြီးရင်ဘာလို့မလဲဆိုတော့ဒီမှာကြည့်ပါလားသူကဒီမှာကျန်ဒီကောင်ရဲ့နေရာမှာ cycle ပုံမှာလဲ cycle အဲ့ဒီ cycle က chain တွေတယ်ဗျာတိလားဒီမှာလဲ diameter 6တဲ့နော် diameter 18 6ခုလေ1 2 3 4 5 6ခုနဲ့နော်ဒီမှာတွေ့လား diameter 18ပဲဖြစ်အောင်မသိလားဘာလို့18ပဲဖြစ်အောင်လဲဆိုတော့ဒီမှာနည်းနည်းစဉ်းစားကြည့်အောင်နော်18ပဲဘာလို့ဖြစ်ရမလဲဆိုတော့ဒီမှာစဉ်းစားကြည့်လေဒီကောင်က diameter 18ဆိုတော့ဒီကောင်နဲ့ဒီကောင်က18ကျန်တာကဒီမှာလေဟို18တဝက်ဆိုတော့ဒီကောင်ကလည်း18ရဲ့တဝက်ကဒီကောင်က9ဟုတ်တယ်မလားဒီကောင်ကလည်း9ဒီကောင်18ဆို18နှစ်ခုဆိုတော့ဘယ်လောက်လဲ36ပေါ့ဟုတ်တယ်နော်18ပဲဖြစ်အောင်သူမပြောတော့လဲအမှန်တကယ်ဆိုတော့18ပဲဖြစ်ရမှာဆိုတော့သိရမယ်နော်ဒါပေမဲ့ okay ပြောတာဆိုတော့ okay cycle ပေါ့ c under click 9ပေါ့9နဲ့လုပ်လိုက်ရလေပြီးလို့ရှိရင်မီတာခောက်လိုက်မယ်ကျွန်တော်တို့မီတာခောက်ချလိုက်မယ်ပြီးရင်လွယ်လွယ်လေးပါပဲ c under ဒီမှာ click ဒီမှာကြည့်ဒါပြီး9မယ်18မှာတော့ကွက်တီပဲနော်ဟုတ်လားနောက်ကကျွန်တော်ဒီကောင်ကိုမီတာခောက်မယ် mi under select under sorry ဒီလိုလည်းခောက်လို့ရပါတယ်နော် click နော်ရပါပြီပြီး under နှိပ်လိုက်မယ်ပြီးရင် copy ကူးလိုက်နော် copy ကူးလိုက်နော် copy သူ့ရဲ့ point ဟာဒီကောင် mid point နဲ့တွားတူမှာပဲနော်ဒါပါပဲနော်လွယ်ပါလေနော်ကျွန်တော်မြေတာခောက်ချလိုက်ဒါပါပဲတော့ဒီလို base ယူထားတယ်ဟုတ်တယ်နော် base ယူထား
အဲ့မှာဟုတ်ပြီဒီကောင်ကြီးကသူ့ရဲ့တကယ်accuracy ကဒီလိုသွားမယ်ဒီလို white မယ်ဒီလို white မယ်ဟုတ်ပြီဒီလို white မယ်ဒီလို white မယ်ဒီလို white မယ်ဟိုအပေါ်လေးကိုဒီလို white ပြီးတော့ဒီလိုတက်သွားမှာတဲ့နော်ဟောနော်အဲ့ဒါဆိုဒီကောင်ကဒီအ white လေးကတော့ရပြီဗျဒီကောင်လေးကြတော့သူကလေသူကနည်းနည်းလေးကွန့်ထားတာဒီလားဒီအမဲကဟုတ်တယ်လေသူနှစ်ခုထိလို့မရအောင်ဒီဘက်ကိုနည်းနည်းရွှေ့ရအောင်ဒီလားအဲ့ရွှေ့မဲ့ဟာကဘယ်လောက်တွေလဲကြည့်ရအောင်နော်ထိသွားရင်မလောက်တော့ဘူးလေဟုတ်တယ်နော်ဒီနေရာဒီကောင်နဲ့လာထိလို့များဒီကောင်ရွှေ့တာဘယ်လောက်လဲဒီမှာဘယ်လောက်နဲ့တစ်တစ်ချက်47နဲ့နော်ဒီဘက်ကိုရွှေ့ထားတယ်တော့သူ horizontal နဲ့အပေါ်ကို2ရွှေ့ထားတယ်နော်အဲ့လားလေးတတိထားလိုက်နော်အဲ့ကျွန်တော်ဒီလိုလုပ်လိုက်မယ်နော်အဲဆိုရင်ကျွန်တော်တို့က okay ဒီကောင်ကို47ဖြစ်အောင်အရင်ဦးဆုံး line ဆွဲချလိုက်နော်ဆွဲချ47တဝက်ဒါဆိုတော့နှစ်စာနှစ်နော်နှစ်3.6နော်23.5ဟုတ်တယ်နော်40ခွန်ကိုနှစ်နဲ့စားနော်23.5 okay oh under 23.5ဒီဘက်ကလေးနော်ရပြီလို့ရှိရင်ဒီကောင်ကဘာလဲဒီကောင်ရုပ်ဒုံးဒီကောင်က18တခု2တခုဆိုတော့20ပေါ့ဒီမှာ cycle လေးဆွဲလို့ရအောင်နော်အဲဆိုဒီကနေပြီးတော့ offset 20 oh under 20နော် oh under 20 sorry ပြန်ကြည့်မယ် oh under offset ပေါ့နော်20နဲ့သွားရပြီအဲ့ဒီစုံတဲ့နေရာမှာအဲ့ဒီက20တော့ဟုတ်ပါပြီဒါပေမဲ့ဘယ်လောက်လဲ 21.5 နဲ့ cycle ဆွဲရမယ်အဲ့တော့အဲ့ 21.5 ကိုကျွန်တော်တဝက်လုပ်မယ် 21.5 ကိုနည်းနည်းစားဘယ်လောက်လဲ 10.75 ကဲဒီကောင် offset လို့ for under 10.7 sorry 75 under ဒီဘက်ကလေးရပါပြီဒါဆို radius ကတော့ဒီလောက်လဲ16အော်ဒီကောင်16ပြ diameter 16ပြသွားပြီနော်အသေးလေးနော်ဟိုဒီကောင်က18ဒီကောင်က16ပြသွားပြီအဲဒါဆိုတော့ c under click d under 16ဒါပါပဲနော်ပြီးရင် copy ကူးပေါ့နော် copy ကူးဒါပါပဲရကဲဟိုကောင်ဒီကောင်ဖယ်မဲ့ဟာပဲကျန်တော့တယ်အဲ့ဒီကောင်ကဒီအပေါ်ကို offset 2နဲ့ဒီ40ခွန်စုံတဲ့နေရာဆိုဒါကျွန်တော်ဒီကောင်ကို offset ပြထားတယ်ပေါ့ o enter 2ပြ extend ex enter နဲ့မှာစုံတဲ့နေရာအဲ့ဒီမှာဗာလဲဒီကောင်ပဲကျွန်တော် copy ကူးလိုက်တော့မယ်နော် okay ရ copy ထားပဲနော်ကျန်တာတွေဖြတ်လို့ရသွားဒါပဲဟိုနော်ဒါတွေမလို့တော့ဒီကောင်ကြီးကဒီမှာကြည့်ဒီကောင်ကဒီအဝိုင်လေးကတော့ကျွန်တော်တို့ဒါမျိုးလုံးနဲ့မြင်အောင်ကြည့်ပါဒီလိုအဝိုင်လေးလေဒီလိုသွားမယ်ဆိုကျွန်တော်ဒီကောင်ကို train လိုက်မယ် tr enter နဲ့ဒီလိုအဝိုင်လေးနော်ဒီလိုသွားမယ်နော်ဒီလိုဝိုင်မယ်ဒီလိုသွားမယ်โอเคဒါဒီကောင်ဖြတ်လိုက်ဒါပဲနော်မိုက်ပါ very nice နော်အလားလေးကိုကျွန်တော် hash လုပ်လိုက်မယ်လေ h hash ဒီ h enter solid ကိုယူလိုက်ပြီးလို့ရှိရင်ဒါသူ့ရဲ့ okay ဒီပါ click ပဲနော် okay ရနော်ဒါဆိုရင်ဒါကျွန်တော်တို့ကဘာပဲပြောသူ့ရဲ့နော် logo design လေးရပါတယ်နော် okay ဒါလေးကြည့်ပြီးတော့ဘိုးစတာရမလို့ထင်ပါလိုက်ဗျာနော် okay အားလုံးကျေးဇူးတင်ပါတယ်နော်